ကိုကျောင်းအောင်ဆန်းထုတ်ပတ်ဒီရုပ်ရှင်ရိုက်ကူးတဲ့နေရာမှာရေသွေးကိုအဓိကထားပြီးရိုက်ကူးသွားမှာဖြစ်ကအမြန်ပြီးအောင်တွန်းပြီးလောပြီးရိုက်ကူးသွားမှာမဟုတ်ဘူးလို့ကိုကျောင်းအောင်ဆန်းထုတ်ပတ်ဒီရုပ်ရှင်ရိုက်ကူးထုတ်လို့ရေးကော်မတီတွဲဖက်တင်ရွေးမှုနှစ်ဖြစ်တယ်လို့ဒီစကားကိုဒရိုက်တာဖြစ်ရိုက်ကူးမဲ့လူမင်းကပြောပါတယ်။ညာကဲဆိုပဲ2019ရဲ့မှာရဲ့ဒီတီချက်စင်ကိုပြီးပြီးတော့2020မှာရုပ်တင်ပြန်ရေးဆိုတဲ့အခြေကာလတတ်မှတ်ရည်မှန်းချက်တိုင်းဆောင်ရွက်နေပါတယ်။ဒါပေမဲ့ဒီနေ့စီးပွားမှာထပ်ကြောင်းလဲတာကတော့ရေးသွေးပိုင်းကိုအဓိကထားပြီးရိုက်ကူးမယ်။အရှိမကျွန်တော်တို့69ပြည့်တောင်ကျွန်တော်တို့အချိန်ယူခဲ့သေးတာပဲ။နောက်ဆုံးတကယ်ရိုက်တော့မယ်ဆိုတော့မှတော့ပြီးမရိုက်ဘူးပေါ့နော်။ဒီဇင်ဘာနေ့ကနေနေ့လယ်ပိုင်းကရန်ကုန်မြို့အမျိုးသားဆက်ယုံအစည်းအဝေးခမ်းမှပြုလုပ်ခဲ့တဲ့ဗိုလ်ချုပ်အောင်ဆန်းထုတ်ပတ်ဒီရုပ်ရှင်ရိုက်ကူးထုတ်လုပ်ရေးကော်မတီတတမအကျင်းလုပ်ငန်းညီနိုင်အစည်းအဝေးပွဲအပြီးမှာပြောကြားခဲ့တာပါဗိုလ်ချုပ်ရုပ်ရှင်ရိုက်ကူးပြီးစီးရတဲ့အတွက်အချိန်ကာလသတ်မှတ်ချက်ကိုအတင်းအကျပ်ချုပ်ကင်သွားမှာမဟုတ်ဘူးလို့ဗိုလ်ချုပ်အောင်ဆန်းထုတ်ပတ်ဒီရုပ်ရှင်ရိုက်ကူးထုတ်လုပ်ရေးကော်မတီဥက္ကဋ္ဌသာသနာရေးနဲ့ယဉ်ကျေးမှုဝန်ကြီးဌာနပြည်တော်စုဝန်ကြီးသူရဦးအောင်ကိုကပြောပါတယ်ခုနအချိန်ကာလသတ်မှတ်ချက်ကိုအတင်းအကျပ်ချုပ်ကင်မထားတော့သေး2020ပြန်လာပြီဒီဒီဘက်နဲ့လည်းနေလို့ဘုကြောင်းအောင်ဆန်းရုပ်ရှင်ဖြစ်မြောက်ရေးအဖွဲ့ကို2012ခုနှစ်ဖေဖော်ဝါရီ13ရက်မှာစတင်ဖွဲ့စည်းခဲ့ပေမဲ့ဘုကြောင်းရုပ်ရှင်မှာ9နှစ်တာကာလအတွင်းရိုက်ကူးနိုင်ခဲ့ခြင်းမရှိတာကြောင့်သာသနာရေးဝန်ကြီးဌာနကလွှဲပြောင်းရယူခဲ့တာတစ်နှစ်ခန့်ရှိပြီဖြစ်ပါတယ်။ဘုကြောင်းအောင်ဆန်းထုတ်ပတ်ဒီရုပ်ရှင်ကို2019ခုနှစ်ဒီဇင်ဘာလအတွင်းအပြီးရိုက်ကူးပြီး2020ခုနှစ်အတွင်းရုံတင်ပြသနိုင်ဖို့စီစဉ်ဆောင်ရွက်နေတယ်လို့သာသနာရေးဝန်ကြီးဌာနကထုတ်ပြန်ထားပါတယ်။ကျွန်တော်သတင်းတော့မုံမြင့်စောပါ